အားလုံးပဲမင်္ဂလာပါမင်္ဂလာတဲ့ဒီတစ်ခါတင်ဆက်ပေးမယ့်ဇလန်လေးကတော့ဘာမှကိုယ်တိုင်မလုပ်တတ်ပဲစီစဉ်တွေကြားထဲမှာနုံနစ်နေတဲ့ Camring ဆိုတဲ့မင်္ဂလာလေးတယောက်အကြောင်းနဲ့တင်ဆက်ပေးမှာဖြစ်ပါတယ် Camring ဟာဘလောက်တောင်ချမ်းသာတယ်လဲဆိုရင်မနေ့အေးရနိုးဖို့အတွက်တုံဖုန်းဆက်နိုးပေးမဲ့သူတီးတန်းတစ်လောက်9000ငားထားရတဲ့အထိပါပဲ Camring ဟာသူ့အဖေ Shabak ပိုင်တဲ့ဟိုတယ်ကြီးမှာနေထိုင်ပြီးအရာအလုံးကို remote control နဲ့ခိုင်းစေနေတဲ့သူပါတနေ့မှာတော့ Camring ရဲ့အဖေဖြစ်သူ Shabak က Camring ကိုအလုပ်တစ်ခုရှာပေးပေမဲ့ Camring ကတော့ငင်းပယ်ခဲ့ပါတယ် Camring ရဲ့ရေးသားဖြစ်သူလာအောင်ကလည်းနာမည်ကြီး influencer တယောက်ဖြစ်ပြီးအလုပ်လုပ်မဲ့အစား social media ပါပဲအယုံဆိုင်ဖို့ Camring ကိုအကြံပေးခဲ့ပါတယ်အခြားတစ်ဖက်မှာတော့ကလာဆိုတဲ့ရုပ်သားကိစ္စပြီးကိုကျင်းတရားကောင်းတဲ့လူငယ်တယောက်ရှိပါတယ်သူဟာဒီဝါလီခံရတော့မဲ့သူ့ရဲ့အပန်းဖေစခန်းလေးကိုကယ်တင်ဖို့အတွက်Camring ရဲ့အဖေစီမှာကူညီတောင်းဖို့ရောက်လာခဲ့ပါတယ်ဒါပေမဲ့ Shabak ကတော့သူ့ကိုငင်းလိုက်ပါတယ်အဲ့ဒီအချိန်မှာပဲ Camring ဟာလောက်အောင်နဲ့တွေ့ဖို့အသင်းမှာကလာနဲ့မတော်တဆတိုင်မိသွားပြီး Camring ရဲ့အစေးကြီးတဲ့အဝတ်အစားတွေပြေကျန်သွားပါတယ်ဒါကသူတို့နှစ်ယောက်ရဲ့ပထမအဆုံးစီးမှုပါကလာသူ့ရဲ့အိမ်မှာသုံးပါတော့ကတည်းကဝမ်းနွေးပူဆွေးနေရသူဖြစ်ပြီးမီလေးနဲ့ရောက်မှဖြစ်သူတို့နဲ့အတူဟိုတယ်လေးကိုရုံးကန်ထိမ့်သိမ်းနေရတာပါ Camring နဲ့လောက်အောင်တို့ဟာတောင်ပေါ်မှာဓာတ်ပုံရိုက်ဖို့တွားကြရင်မုံတိုင်းမြေက Camring ဟာတောင်ပေါ်ကနေလိမ့်ချပြီးခေါင်းနဲ့တစ်ပင်ကိုက်ကသတိမေးသွားပါတယ်ဒီမှာကလာတွေ့ရှိပြီးဈေးရုံကိုပို့ပေးခဲ့ပြီးနိုးလာတဲ့အခါ Camring ကဘာမှမမီတော့ပြီးမငင်ပြောဆုံးပြီးဝေဒနာကိုခံစားလိုက်ရပါတယ် Camring ဘယ်သူပဲပါဖေးကြောင့်အထောက်အထားလည်းမပါတာကြောင့်ကလာကစိတ်ကောင်းဝင်ပြီးသူမကိုဟိုတယ်လေးမှာခေါ်ထားလိုက်ပါတယ်ကလာဟာအရင်ကသူမကိုတွေးဖို့ပြီးမဲ့အဲ့ဒီတော့ကသူမကမျက်မှန်အမဲကြီးနဲ့ဥထုပ်ကြီးဆောင်းထားတာကြောင့် Camring မှမတီးခဲ့ပါဘူး Camring ဟာကလာရဲ့တမီလေးပေးထားတဲ့ Camron ဆိုတဲ့နာမည်အတင်းနဲ့နေထိုင်ရပါတော့တယ်အရင်ကဘာမှမလုပ်တတ်တဲ့ Camron ဟာအခုတော့ဝှချော်တာဟိုတယ်တန်ရှေးလုပ်တာတွေကိုတင်ယူရပါတယ်အစအပိုင်းမှာအမမယွင်းဖြစ်ခဲ့ပြီးမဲ့ကလာနဲ့သူ့မိသားစုရဲ့နှွေးထွေးမှုကြောင့် Camron ဟာလူတစ်တယောက်ဖြစ်လာပါတယ် Camron ဟာအရင်ကစားနေကြကပီယာဝါဦးတွေအစားရွှေ့ရှင်းတဲ့အစားအစာတွေကိုနှစ်သက်လာပြီးကလာပေါ်မှာလည်းတရုတ်စင်တွေစတင်ဖြစ်ပေါ်လာပါတယ်ကလာကလည်းသူမရဲ့အကြံပေးချက်အတိုင်းဟိုတယ်ကိုကယ်တင်ဖို့အတွက်အလူငွေကောက်ခံပွဲလေးလုပ်ဖို့သဘောတူလိုက်ပါတယ်ခရစ်စမတ်အကြိုညပါတီပွဲလေးမှာကလာနဲ့ဟိုတယ်ကိုအရင်ကတဲခိုဟိုတယ်တွေရောက်လာပြီးအလူငွေတွေဝမ်းကူကြတာကြောင့်ဟိုတယ်လေးကဒီဝါလီခံရမယ့်ဘေးကနေလွတ်မြောက်သွားပါတယ်ဒါပေမဲ့ပျော်စရာကောင်းနေတော့မှာပဲ Camron ရဲ့အဖေနဲ့လာအောင်တို့ရောက်လာပြီးသူမကို Camring လို့ခေါ်လိုက်တဲ့အခါသူမရဲ့မငင်တွေအကုန်လုံးပြန်ပွင့်သွားပါတယ် Camring ဟာသူမရဲ့စိတ်ရှိတဲ့ဘဝဟောင်းတွေကိုပြန်သွားရပြီမဲ့ Camring ကအရင်လိုမဟုတ်တော့ပါဘူးကိုရိုင်းရဲ့ရခင်းတာကိုရိုင်းမနဲ့စာချက်တာမျိုးတွေလုပ်လာပါတယ်နောက်ဆုံးမှာတော့ Camring ဟာလာအောင်နဲ့လမ်းခွဲလိုက်ပြီးကလာစီပြန်သွားခဲ့ပါတယ် Camring ဟာကလာကိုချစ်တဲ့အကြောင်းဖွင့်ပြောလိုက်ပြီး Camring ရဲ့အဖေကလည်းကလာရဲ့ဟိုတယ်လေးကိုအကြီးစားပြန်လေပူပေးဖို့ရန်ပုံငွေကူညီပေးမယ်လို့ကတိပေးပါတယ်ဇလန်လေးဟာအားလုံးစုံစုံလေးနဲ့ပျော်ရွှင်စရာကောင်းတဲ့ခရစ်စမတ်ညလေးမှာအဆုံးသတ်သွားပါတော့တယ်ကျေးဇူးနားထောင်ပေးတဲ့တငယ်ချင်းအားလုံးကိုလည်းကျေးဇူးတင်ပါတယ်နောက်ထပ်ဇလန်လေးတွေတင်ဆက်ပေးဦးမှာမို့ follow တွေ like တွေ link ခဲ့ဖို့ကျွန်တော်တောင်းဆိုပေးရစေ